ပြည်သူတွေထိခိုက်မှုအနည်းဆုံးပုံစံနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မယ်လို့ဒီဇုတ်ပါတီရဲ့ဒုတိယဥက္ကဋ္ဌဒေါက်တာဇော်မျက်မှောင်ကပြောပါရယ်။နှစ်ရက်တာပြုလုပ်ခဲ့တဲ့ NLD ပါတီရဲ့နိုင်ငံလုံးဆိုင်ရာညီလာခံပြီးသတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုကျွန်တော်ဘယ်ပုံပယ်နည်းများနဲ့ပြင်မှာလဲဆိုတော့ပြည်သူတွေမထိခိုက်တဲ့ပြည်သူတွေပုံပယ်မှုအနည်းဆုံးဖြစ်နိုင်တဲ့ကျွန်တော်တို့ရဲ့ဟိုဝါဒဖြစ်တဲ့ကျွန်တော်တို့တွေကတည်ငြိမ်အေးချမ်းစွာနဲ့เนาะကျွန်တော်တို့နိုင်ငံရေးနည်းလမ်းကိုနိုင်ငံရေးနည်းနဲ့ဖြေရှင်းခြင်းဆိုတဲ့နည်းလမ်းကိုပဲတော့မှာဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ငြိမ်းချမ်းရေးဆွေးနွေးနေတာမှာလဲကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့ဟာတွေပါပါတယ်။အဲ့တော့ကျွန်တော်ဒီငြိမ်းချမ်းရေးညီလာခံကြီးကနေခြားလာမှလာမယ်။အမူအရာပေါ်မှာမူတည်ပြီးလို့ရှိရင်ပြည်ထောင်စုလွတ်တော်ကနေပြီးတော့ပြည်ထောင်စုအကော့ဆိုတာသဘောတူပြီးလို့ရှိရင်အဲ့ဒီမှာအခြေခံဖြစ်ပြီးဆင်းဆိုတာပါပါတယ်။ဒီနည်းလမ်းဟာကျွန်တော်နောက်တစ်နည်းလမ်းဆက်ရမှာ။ဒါပေမဲ့ကျွန်တော်တို့မျိုးသားဓမ္မကိုစီအဖွဲ့ချုပ်ခဲ့မူဝါဒနောက်နောက်ချက်ဖွဲ့စည်းပုံအခြေခံဥပဒေပြင်တာကတော့ကျွန်တော်ပြင်ဖို့ပြင်ပါပါတယ်။ဒါတော့ကတိလည်းပေးပြီးသားပါ။ဒါကျိုးသားတဲ့ဒီကံဆောင်ရွက်ခဲ့ပြီးပါပြီ။ဥပမာဆိုရင်လေးတော့ချောက်ပြင်စီရေးကိုကျွန်တော်တို့ပြင်ပြခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီတော့ကျွန်တော်တို့အကောင့်ထဲမှာပေါ်ခဲ့နိုင်ပြောရရင်တော့ဒီလူတွေမထိခိုက်တဲ့ဒီလူတွေကိုနင့်နာမှုမဖြစ်စေနိုင်တဲ့ညဉ့်ညံတော်နီးလမ်းတွေပဲမြို့သားဓမ္မကိုစီပွဲချုပ်တာကျွန်တော်တို့တော့ဖြစ်ပွဲချုပ်ချိန်ကဥပဒေပြင်ဆင်မယ်ဆိုတာဖြစ်ကြတယ်ပါပဲ။ညီလာခံကနေချမှတ်လိုက်တဲ့ရှေ့လုပ်ငန်းစဉ်တွေမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလည်းပါဝင်နေတာတွေ့ရပါတယ်။ဒီလိုပြင်ဆင်နိုင်ဖို့အတွက်ပြည်ထောင်စုညီညွတ်ရေးညီလာခံကိုပြုလုပ်နေတာလို့လည်းဒေါက်တာဇော်မျက်မှောင်ကပြောကြားခဲ့တာပါ။ဖွဲ့စည်းပုံအခြေခံဥပဒေကိုအပြည့်အဝမပြင်ရမချင်းဒီမူဝါဒကိုဆွဲကင်ထားမှာဖြစ်တယ်လို့ပါတီဘဟုလုံးမှုဆောင်ဖွဲ့အတွင်းရေးမှုအဖွဲ့ဝင်ဦးညံဝင်းကပြောပါတယ်။ပြင်လို့မရဘူးဆိုရင်တစ်သက်လုံးပြင်လို့မရဘူးလားလို့ဆိုရင်လောကကြီးမှာခြောက်ရတာဆိုဘူးမရှိဘူး။နော်။မင်းကဘုလို့အခြေခံကြောက်။အဲကျွန်တော်တို့ကထိုင်ကြည့်နေတာမဟုတ်ဘူး၊ထိုင်ဆောင်နေတာမဟုတ်ဘူး။ကျွန်တော်တို့စူးစမ်းနေတာလည်းအများကြီးစူးစမ်းတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိုအပြည့်စုံမပြင်နိုင်ရင်ကျွန်တော်တို့ရဲ့ဒီမူဝါဒအများအားဖြင့်ဆိုးရွားနေတာပါ။နှစ်ရက်တာပြုလုပ်ခဲ့တဲ့နိုင်ငံလုံးဆိုင်ရာပါတီညီလာခံမှာဗဟိုလုံးမှုဆောင်ဖွဲ့တိုးချဲ့ဖွဲ့စည်းတာဗဟိုကော်မတီဝင်တိုးချဲ့ဖွဲ့စည်းတာနိုင်ငံရေးစီရင်ခံစာတင်သွင်းတာစာရာတွေကိုပြုလုပ်ခဲ့တာပါရှင်